အားလုံးမင်္ဂလာပါ။မိတ်ဖြိုးမိတ်ကလေးတွေမတင်တာကြာပြီ။အရင်လောက်ရှုံနေလို့ပါနော်။ Sorry ပါ။ဒီနေ့တော့ brown smokey eye လေးကိုချက်ပြပေးမယ်နော်။